ဝမ်ပါဆန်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 နိုင်ပြလောင်းဝယ်တာနဲ့နိုင်တန်ဖို့ရဲ့ဝမ်ပါဆက်ကိုလိုအပ်နေတဲ့နေရာများစွာမှာပြပေးသွားမဲ့စီစီကြီးကိုချယ်ရီဦးကပြုလုပ်ပေးထားပါတယ်ဗျာညဝင်းနဲ့ကုတို့ယူချယ်ရီဦးနဲ့အတူနွေလူ မင်္ဂလာပါမင်္ဂလာပါရှင်ဟုတ်ဒီနေ့ဟိုလှူတဲ့ခံစားချက်လေးချက်တော့ပြောပြပေးပါဦးဗျာဒီတို့ပေါ့နော်အရန်ကိုလည်းဝမ်တာပီတီဖျက်ရပါတယ်တာရေတကယ်ကိုလိုအပ်တဲ့နေရာတွေပေါ့နော်အဲဒီတို့ပေါ့နော် donation က200လောက်တာပေါ့နော်အဲခိုင်နေဝင်တို့ဒီမှာလည်းအဲဒီတို့လိုအပ်တဲ့ဟာတွေပေါ့နော်လှူခဲ့တယ်လှူတာလည်းအဲဒီတို့350လောက်ရှိတာပေါ့နော် no မှုန်လေးငွေသားတွေထုတ်ခဲ့တယ်အဲ့လိုလှူခဲ့ ဒီနေ့အစီအစဉ်ဖြစ်ကျွန်တော်တို့တွေဟာဝင်းနဲ့ချောင်းကျေးရွာကျွန်တော်တို့မတန်ဆွမ်းချောင်းကိုကျွန်တော်တို့သွားပြီးတော့လှူဒန်းခဲ့ပါတယ်အဲ့ဒီမှာကျွန်တော်တို့တွေဟာစံနေစံစီစံ20ငါးအေးစီ70ဘုံနဲ့ဒီလူနာလေးတွေကျွန်တော်ဟိုဟာတွေမတန်ဆွမ်းတဲ့လူတွေစားဖို့အတွက်ကျွန်တော်တို့မုံနေကိုဝေပြီးတော့ကျွန်တော်အဲ့ရနေပြီးတော့ဒီဘက် ကျွန်တော်တို့ဘွယ်ကြီးကျေးရွာမှာရှိတယ်ကျေးရွာသူကျေးရွာသားတွေအတွက်စာဝန်ကြီးအစီအပြေအောင်ကျွန်တော်တို့မြက်ဝင်းနဲ့ကုတို့ယူချယ်ရီဦးနဲ့အတူဆိုတဲ့အစီအစဉ်နဲ့ဒီဘွယ်ကြီးကျေးရွာကျေးရွာသူကျေးရွာသားနှစ်ရာကိုအင်ဂျင်နှစ်ရာကိုကျွန်တော်တို့ကစံရစီရစံချောက်ပြီးစီတဘုံစီတဘူးပေါ့ကျွန်တော်တို့လှူဒန်းပေးခဲ့ပါတယ်ဟိုဗီဒီအရောင်းဆိုင်နေမှာပေါ့နော် မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ချယ်ဦးနာရောင်းဆိုင်ဗီဒီယိုရှော့ပ်တွေမှာအမတို့ပရိုမိုးရှင်းလေးလုပ်ပြီးတော့ဒီရဲ့ရောင်းရတဲ့ရောင်းရငွေရဲ့ 1% ကိုသူခဲ့တာဖြစ်တယ်ပေါ့နော်အဲ့ဒီမှာလှူတဲ့ချိန်မှာလည်းတကယ်လိုအပ်တဲ့နေရာတွေတကယ်ကိုအသုံးပြုဖို့လိုအပ်နေတဲ့နေရာတွေကိုအဲ့လူတွေလက်ထဲကိုပေါ့တကယ်ကိုရောက်ရှိအောင်ကိုယ်တိုင်ကိုကြအတူရတဲ့အတွက် company နဲ့ထပ်တူတော့ကစတမာတွေကိုစားရောနောက်ပြီးတော့ကိုယ်တိုင်အတွက်ကိုတကယ်ကိုအားရကျေနပ်မိပါတယ်ရှင်အာဒီနေ့လှူဒန်းရတဲ့ခံစားချက်ကတော့ အရင်ပြောဖို့ကောင်းတယ်ပေါ့နော်တကယ်လိုအပ်နေတဲ့နေရာတွေကိုလိုက်ပြီးတော့လိုရတာဖြစ်တဲ့အတွက်ဝမ်းသာပီတီဖြစ်မိပါတယ်